လူခွင့်ရချိုးဖောက်ခံရပါကကိုယ်တိုင်ဖြစ်စေအခြားသူတို့အတွက်ဖြစ်စေလူတစုကိုကိုးစားပြုပြီးဖြစ်စေတိုင်ကြားနိုင်တယ်လို့မြန်မာနိုင်ငံအမျိုးသားလူခွင့်ရကော်မရှင်ကထုတ်ပြန်လိုက်ပါတယ်။အဲဒီကြေညာချက်ထဲမှာနိုင်ငံသားတဦးဟာဖွဲ့စည်းပုံအခြေခံဥပဒေပါနိုင်ငံသားတွေရဲ့မူဝါဒအခွင့်အရေးကိုဖောက်ဖျက်ခံရတာကမ္ဘာလူခွင့်ရကြေညာစာတမ်းမှာပါတဲ့အခွင့်အရေးတွေဖောက်ဖျက်ခံရတာနိုင်ငံတော်ကပါဝင်ချုပ်ဆိုထားတဲ့အမျိုးသမီးတွေအပေါ်ခွဲခြားမှုပပျောက်ရေးသဘောတူစာချုပ်ကလေးတငယ်အခွင့်အရေးစာရသဘောတူစာချုပ်နဲ့မတန်ဆွမ်းသူများအခွင့်အရေးစာရသဘောတူစာချုပ်ပါလူခွင့်ရတွေကိုဖောက်ဖျက်တာတွေခံရပါကတိုင်ကြားနိုင်တယ်လို့ဖော်ပြထားပါတယ်တိုင်ကြရမှာကိုယ်တိုင်ဖြစ်စေအခြားသူတူအတွက်ဖြစ်စေလူတစုကိုကိုးစားပြုပြီးဖြစ်စေဥက္ကဋ္ဌမြန်မာနိုင်ငံအမျိုးသားလူခွင့်ရကော်မရှင်အမတ်28ပြည်လန်းလှိုင်မြို့နယ်ရန်ကုန်မြို့လို့လိမ့်မှုပြီးတိုင်ကြားနိုင်ကတိုင်နှန်းသူဟာတိုင်နှန်းသူရဲ့အမည်နေရာလိပ်စာအပြည့်အစုံနဲ့ဖုန်းနံပါတ် fax email ရှိပါကထည့်သွင်းဖော်ပြရမယ်လို့ဖော်ပြထားပါတယ်တိုင်နှန်းသူဟာဘလို့အကြောင်းအကျောင်းမူလအခွင့်အရေးဖောက်ပြခံရတဲ့အချက်လက်တွေနဲ့အမှုနဲ့သက်ဆိုင်တဲ့အထောက်အထားတွေကိုပူရဲပြီးထည့်သွင်းဖော်ပြရမယ်လို့ဖော်ပြပါရှိပါတယ်။တိုင်နှန်းဖော်ပြချက်တွေဟာမှန်ကန်စွာရေးသားဖော်ပြတာဖြစ်တယ်လို့ဝန်ခံချက်လက်မှတ်ရေးထိုးရမှာဖြစ်ပြီးတိုင်နှန်းသူရဲ့နိုင်ငံသားစီစီရဲ့ကံမိတူပါရှိရမယ်လို့ထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံအမျိုးသားလူခွင့်ရေးကော်မရှင်အနေနဲ့တိုင်နှန်းချက်တွေကိုစီစီရမှာလိုအပ်ပါကတိုင်နှန်းသူကိုခေါ်ယူတွေ့ဆုံမေးမြန်းသွားမယ်လို့သိရပါတယ်။ကော်မရှင်ဥပဒေကို2014ခုနှစ်မတ်လ28ရက်ကပြည်ထောင်စုလွှတ်တော်အမှတ်27နဲ့ထုတ်ပြန်ပြဋ္ဌာန်းခဲ့ကလူခွင့်ရေးကော်မရှင်ကို2014ခုနှစ်စက်တင်ဘာလ24ရက်မှာနိုင်ငံတော်သမ္မတရုံးရဲ့အမတ်23မြင်းဆောင်2014နဲ့ဖွဲ့စည်းခဲ့တာဖြစ်ပါတယ်။